င်္ဂလာပါရှင် ATT Training Center မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်အခုကျွန်မ share ပြုလုပ်ပေးမယ်အကြောင်းအရာလေးကတော့ Power BI မှာ AI ရဲ့ ChatGPT ကိုအသုံးပြုပြီးတော့ things လေးတွေကိုအလျင်အမြန်ဘယ်လိုပြုလုပ်မလဲဆိုတာကိုပြောပြသွားပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုစတင်ပြီးတော့မပြောပြခင်မှာကျမတို့ရဲ့ YouTube Channel လေးကို Like and Subscribe လေးလုပ်ပေးဖို့ပြောချင်ပါတယ်ရှင်ကျမတို့ရဲ့ဖွင့်လှစ်ထားတဲ့သင်တန်းလေးတွေကိုသိချင်တယ်ဆိုလို့ရှိရင်လည်း ATT Training Center Facebook Page Messenger မှာလာရောက်ပြီးတော့မှမေးမြန်းနိုင်ပါတယ်ရှင်ChatGPT ကိုအသုံးမပြုခင်မှာ Power BI ကိုမိမိတို့စိတ်ကြိုက် theme တွေထည့်သွင်းဖို့ဆိုလို့ရှိရင်တော့ကျမတို့က JSON ဆိုတဲ့ language ကိုသိဖို့လိုအပ်ပါတယ်ရှင် JSON နဲ့ရေးပြီးသွားမှဒါလည်းကျမတို့စိတ်ကြိုက် theme တွေကိုထည့်သွင်းလို့ရမှာဖြစ်ပါတယ်အဲ့တော့လူကြီးမင်းက JSON ရဲ့ language ကိုမသိဘူးဘာမှပြဿနာမရှိပါဘူးရှင်ကျမတို့က ChatGPT ကိုရေးခိုင်းလိုက်ရုံပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ကျမကအခုပဲ ChatGPT ကိုအသုံးမပြုခင်မှာ Power BI မှာကျမတို့စင်မယ်ချက်ကလေး၄ခုဆွဲထားပါတယ်ရှင်ကျမရဲ့ reportထဲမှာဆိုရင်စင်မယ်ချက်လေးခုကိုမြင်တွေ့ရမှာဖြစ်ပါရဲ့ရှင်အဲ့တော့ Power BI မှာ things တွေကအစတည်းကပါပြီးသားဖြစ်ပါတယ်ဒါပေမဲ့ကျမတို့ကအဲ့ဒီ things တွေကကျမတို့ရဲ့ company logo နဲ့မအပ်ဆက်ဘူးဒါမှမဟုတ်ရင်ကျမတို့ချမှတ်ထားတဲ့ company ရဲ့ color တွေမဟုတ်ဘူးဆိုလို့ရှိရင်တော့ကျမတို့ကတွားပြီးတော့မှဒီချက်တွေကိုမိမိတို့ရဲ့တဟဇာတာဖြစ်တဲ့ color တွေကိုပြောင်းလဲရမှာဖြစ်ပါတယ်။ Power BI မှာ view tab ထဲမှာ theme ဆိုတာတွေရှိပါတယ်။အဲ့ theme ထဲမှာဆိုရင်မိမိတို့စိတ်ကြိုက်ပြောင်းလဲလို့ရပါတယ်။အဲ့လိုပြုလုပ်မယ်ဆိုလို့ရှိရင်တော့ကျမတို့ကမိမိတို့စိတ်ကြိုက် color တွေရိုက်ဖို့ဆိုလို့ရှိရင်တော့ချက်တစ်ခုချင်းစီကို color တွေလိုက်ပြောင်းနေရမှာပဲဖြစ်ပါရဲ့ရှင်။အဲ့ဒီအတွက်ကြောင့်မလို့ကျမက ChatGPT ကိုအသုံးပြုပါမယ်။အဲ့တော့ကျမက ChatGPT ကိုကျမက command ပေးဖို့အတွက်ဆိုလို့ရှိရင်ကျမဒီမှာရေးထားတဲ့ကျမဖြစ်စေချင်တဲ့အကြောင်းအရာလေးတွေကိုရေးထားပါတယ်ရှင်။အဲ့ဒီဟာလေးတွေကိုကျမက ChatGPT မှာ copy paste ချလိုက်ပြီးတော့မှJSON ကိုရေးခိုင်းမှာဖြစ်ပါရဲ့ရှင်အဲ့တော့ကျမက browser လေးတစ်ခုကိုအရင်ဆုံးဖွင့်ပါမယ်ရှင်ပြီးသွားလို့ရှိရင်တော့ search bar မှာ ChatGPT ဆိုပြီးတော့မှရိုက်လိုက်ပါမယ်ပြီးသွားရင်တော့ enter ခောက်ပါမယ်ရှင်ပြီးသွားလို့ရှိရင်တော့ OpenAI ဆိုရဲ့အောက်က ChatGPT ဆိုတဲ့ထိပ်ဆုံးမှာမြင်နေရတဲ့ link လေးကိုကျမကလစ်လေးချက်နှိပ်ပါမယ်ရှင်ChatGPT လေးရရှိလာပြီဆိုလို့ရှိရင်တော့စောနာကကျမ notepad မှာရေးထားတဲ့အကြောင်းအရာတွေကို copy ဆွဲပါမယ်ပြီးသွားလို့ရှိရင်တော့ ChatGPT ကိုပေးချပြီးတော့ enter လေးခောက်လိုက်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ ChatGPT က automatic JSON နဲ့ language နဲ့အသုံးပြုပြီးတော့မှကျမတို့လိုချင်တဲ့ Power BI ရဲ့ things ကိုရေးသွားပေးမှာဖြစ်ပါတယ်အဲ့တော့ကျမကဒီ JSON language နဲ့ရေးထားတဲ့ကုတ်တင်ကို copy ကုတ်ကလေးတစ်ချက်နှိပ်ပြီးတော့ကျမဆုံးနာတော့က notepad ထဲမှာ copy paste ချပါမယ်ရှင်copy paste ချပြီးသွားလို့ရှိရင်တော့ကျမကဒီ notepad ကိုစေပါမယ်ရှင်စေတဲ့အခါကျလို့ရှိရင်တော့ကျမက Power BI theme.json ဆိုပြီးတော့မှရိုက်လိုက်ပါမယ်ရိုက်ပြီးသွားရင်တော့ save as type မှာ all type နဲ့ all file type နဲ့ကျမက save လုပ်ပါမယ်ရှင်save button လေးကိုနှိပ်ပြီးသွားရင်တော့ကျမတို့က Power BI ကိုပြန်ပြီးတော့သွားပါမယ်ရှင် Power BI ရဲ့ view tab ထဲမှာ theme ဆိုတာရှိပါတယ်အဲ့ theme ကိုဘေးနားက down arrow လေးကိုနှိပ်ပြီးသွားလို့ရှိရင်တော့ကျမကbrowser for theme ဆိုတာလေးကိုကလစ်တစ်ချက်နှိပ်ပါမယ်ရှင်ပြီးသွားရင်ကျမတို့စေဆောနာတော့ကစေခဲ့တဲ့ Power BI theme လေးကိုကလစ်တစ်ချက်နှိပ်ပြီးတော့မှ open နှိပ်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမတို့ရေးထားတဲ့ things လေးတွေကဒီမှာပြောင်းသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ် file successfully app ဆိုတဲ့ပေါက်လေးပြလိုက်ရင် okay လေးနှိပ်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်တော့ဒါကျမတို့စိတ်ကြ ChatGPT ကနေပြီးတော့မှ Power BI နဲ့တွဲပြီးတော့မှသုံးပြီးလို့ရတာကိုဖော်ပြထားပေးတာပဲဖြစ်ပါတယ်အဲ့တော့ကျမကဒီမှာ page ပေါ့နော်page တင်လေးကိုဆွမ်းနာတော့ကမရေးခဲ့ဘူးအဲ့တော့ကြောင့်မို့ကျမဒီမှာ custom ကားတဲ့သင်နေရာမှာကျမက page ရဲ့သင်လေးကိုတွားပြီးတော့မှပြောင်းပါမယ်ရှင်ဒါတွေကကြတော့ခါပဲလောက်ရတာဖြစ်တဲ့အတွက်ကြောင့်မို့ပြဿနာသိမရှိတော့ ChatGPT ကိုမရေးခိုင်းတာပဲဖြစ်ပါရဲ့ရှင်အဲ့တော့ကျမဒီမှာမိမိစိတ်ကြိုက် theme လေးကိုရွေးချယ်ပြီးသွားပြီ color လေးကိုရွေးလိုက်ပြီးသွားပြီဆိုလို့ရှိရင်တော့ apply လေး click တစ်ချက်နှိပ်ပါမယ်ရှင်ဒါဆိုလို့ရှိရင်တော့ကျမတို့ရဲ့စိတ်ကြိုက် things လေးနဲ့ရရှိလာပြီဖြစ်ပါရဲ့ရှင် pasting ရော chat တွေရဲ့ color တွေရောအကုန်ရရှိသွားပြီဖြစ်ပါရဲ့ရှင်ဟုတ်ကဲ့ရှင်AI ရဲ့ ChatGPT ကိုအသုံးပြုပြီးတော့ theme လေးကိုရေးဆွဲပြသွားတာပဲဖြစ်ပါရဲ့ရှင်ဒီဗီဒီယိုကလူကြီးမင်းတို့အတွက်အကျိုးရှိပြီးတော့အသုံးဝင်မယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကို like and share လေးပြုလုပ်သွားပေးဖို့ပြောချင်ပါတယ်ရှင်နောက်ထပ်သိချင်တဲ့အကြောင်းအရာလေးတွေရှိခဲ့မယ်ဆိုလို့ရှိရင်လည်းကျမရဲ့
Facebook page Messenger မှာလည်းလာရောက်ပြောနိုင်တယ်လို့ဒီဗီဒီယိုရဲ့ comment လေးအောက်မှာလည်းပြောခဲ့နိုင်ပါတယ်ရှင်။တင်တန်းလေးတွေစုံစမ်းခြင်းတယ်ဆိုလို့ရှိရင်လည်းကျမတို့ရဲ့ဖွင့်လှစ်ထားတဲ့တင်လန်းလေးက Power BI class ရှိမယ် Advanced Excel class ရှိပါမယ် Office 365နဲ့ပတ်သက်ပြီးတော့မှရုံးသုံးအတွက်တင်ကြားပို့ချနေတာလေးလည်းရှိပါရဲ့ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်လည်းကျမတို့ ATT Training Center Facebook page ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။